အားလုံးပဲမင်္ဂလာပါ MITDC ကိုမြန်နန်းကြောင့်နေပြီးတော့ကြိုဆိုလိုက်ပါတယ်ညီမဒီနေ့ပြောပြပေးသွားမှာတော့ Microsoft 2013ထဲမှာပိုင်မွေးပုံစံလေးကိုဆွဲပြပေးသွားမှာဖြစ်ပါတယ်အရင်ဆုံး Microsoft 2013ကိုကလေးနှစ်ချက်နှိပ်ပြီးတော့ဖွင့်လိုက်ပါမယ်ဖွင့်လိုက်ပြီဆိုလို့ရှိရင်တော့ဒီနေရာလေးမှာစာရွက်တွေ့ယူထားတယ်စာရွက်ယူထားတဲ့အခါမှာဒီစာရွက်ကို landscape ဆိုပြီးတော့ယူထားပါတယ်ဒီမှာ portrait ဆိုပြီးပြောင်းလိုက်ပါမယ် page layout ထဲဝင်လိုက်ပါ orientation ဆိုတဲ့နေရာလေးမှာ portrait ကိုယူလိုက်မယ်ယူသွားရှင်တော့ဇုံမလေးကနေပြီးတော့နည်းနည်းချက်ပြီးလိုက်ပါချက်ပြီးသွားပြီဆိုလို့ရှိရင်တော့ insert ထဲဝင်ပါမယ် insert ထဲကနေပြီးတော့ shape ဆိုတဲ့နေရာလေးမှာ oval ကိုယူပါမယ် oval လေးယူလိုက်မယ်ယူပြီးသွားရှင်ကလေးလေးချပြီးတော့ဆွဲလိုက်ပါမယ်ဝိုင်းဝိုင်းလေးလိုချင်တယ်ဆိုလို့ရှိရင်တော့ keyboard ပေါ်က shift လေးကိုတွဲပြီးဖိတာပါပုံစံလေးလုပ်ပြီးတော့ရှင် color ထည့်မယ်ဆိုလို့ရှိရင်တော့red လေးထောက်လိုက်ပါ red လေးထောက်ပြီးတော့ format shape ဆိုတဲ့နေရာလေးမှာ color ထည့်ပါမယ် fade button fade နဲ့ထည့်ပါမယ် button လေးကိုဝင်လိုက်မယ်ဝင်ပြီးတော့ရှင် button fade ဆိုတဲ့နေရာလေးမှာ foreground ဆိုပြီးရှိပါတယ် foreground ဆိုတဲ့ color လေးကိုထည့်လိုက်မယ် color ကိုအနီရောင်ထားလိုက်ပါမယ်ပုံစံလေးကိုထည့်လိုက်မယ်ထည့်ပြီးတော့ရှင်တော့နေရာလေးမှာဒီဝိုင်းလေးကိုဆက်လက်မှတ်ပြီးတော့ရှင်နေရာလေးမှာချထားပေးလိုက်မယ် sorry control Z နဲ့ပြန်ဆုံး keyboard ပေါ်က arrow များနဲ့လည်းချပြီးလို့ရပါတယ်ပွင့်ဖက်လေးဆွဲမယ်ဆိုလို့ရှိရင်ဒီမှာ insert လေးကိုပြန်ဝင်လိုက်မယ်ဝင်ပြီးတော့ရှင် shape တွေကိုဝင်ပါမယ် shape ဆိုတဲ့နေရာလေးမှာဒီပုံစံလေးကိုယူလိုက်မယ်ယူပြီးတော့ရှင်ကလေးလေးချပြီးဆွဲလိုက်ပါမယ်မျိုးဆွဲလိုက်တာနဲ့ format box လေးကကြာလာတယ်ဒီမှာ format box ကိုဝင်မယ်ဝင်ပြီးတော့ရှင် edit shape ဆိုတဲ့နေရာလေးမှာ edit point ကိုနှိပ်ပြလိုက်ပါedit pointဒီပုံစံလေးလုပ်ပြီးတော့လို့ရှိရင်တော့ဒီနေရာလေးမှာဒီပုံစံလေးလုပ်ပြီးတော့ရှင်ဒီဟာလေးကိုလှည့်ပေးလိုက်မယ်format ထဲကိုပြန်ဝင်ပြီးတော့ရှင် edit shape ဆိုတဲ့နေရာမှာ edit point ကိုပြန်ယူလိုက်ပါမယ် control လေးကိုပြီးပြီးတော့ wheel လေးနဲ့ဆွဲလာလိုက်ပိုင်းအောင်မနှက်ဖက်မှရပါမယ်နည်းနည်းလှည့်ပေးလိုက်မယ်ကွန်ဒိုလေးကိုပြီးပြီးတော့ပွားလာလိုက်မယ်
ဒီဟာကိုကာလာထည့်မယ်ကာလာထည့်မယ်ဆိုလို့ရှိရင်တော့ဒီမှာ face ဆိုတဲ့နေရာလေးမှာ solid face ကနေပြီးတော့ကာလာထည့်ပေးလို့ရတယ်ကာလာ box လို့လာပြီးတော့အဝါရောင်လေးထည့်လိုက်မယ် control လေးကိုပြီးပြီးတော့ဒီမှာပွားလာလိုက်ပါပွားပြီးတော့ရှိရင်ဒီလက်အလှည့်ပုံစံမျိုးရှိရဲနည်းနည်းလှည့်ပေးလိုက်မယ် control လေးကိုပြီးပြီးတော့ပွားလာလိုက်မယ်ကွန်ထရီလေးကိုပြီးပြီးတော့ဒီမျိုးပွားလာလိုက်တာဖြစ်ပါတယ်တခုချင်းစီကိုအဲ့လိုမျိုးလုပ်ပေးလိုက်ပါမျိုးပန်းမပုံစံလေးရလာပြီဆိုလို့ရှိရင်ဒီဟာအကုန်လုံးကိုဆက်လက်မှတ်ပြီးတော့ group ဖွဲ့လိုက်မယ်sorry လက်မှတ်ပြီးတော့ရှင်တော့ format ထဲဝင်ပြီးတော့ group ထဲမှာဝင်ပြီးတော့ group ဖွဲ့လိုက်ပါရွှေ့ကြည့်လိုက်မယ်ကျန်နေတဲ့ပိုင်းလေးကိုပါဒီမှာ control လေးနဲ့ဆက်လက်မှတ်လိုက်မှတ်ပြီးတော့မှ group ထဲဝင်ပြီးတော့ format ထည့်ပြီးတော့ group ထဲဝင်ပြီးတော့ group ဖွဲ့လိုက်ပါရွှေ့ကြည့်လိုက်မယ်ကျန်နေတဲ့တစ်ခုပါဒီမှာ group ဖွဲ့လိုက်ပါမျိုးပန်းမပုံစံလေးရလာပြီဆိုလို့ရှိရင်တော့ဒီကောင်ကိုခဏလေးဒီဘက်တောက်လေးမှာဆွဲပြီးတော့နည်းနည်းသေးပြီးတော့ထားလိုက်မယ် shift လေးကိုဖိလိုက်ပါသေးပြီးတော့ထားပြီးတော့ရှိရင်ညမှာ insert ကိုပြန်ဝင်လိုက်ပါ insert ထဲကနေပြီးတော့ shape ဆွဲနေရာလေးမှာ rectangle ရွေးပါမယ် rectangle ရွေးပြီးတော့ညမှာဖိပြီးဆွဲပြလိုက်ပါဆွဲပြီးတော့ရှင် format box လေးကြာလာတယ် format box ကနေပြီးတော့ edit shape ဆိုတဲ့နေရာလေးမှာ edit point ကိုရွေးပေးလိုက်ပါedit point ကွေးလေးပုံစံလေးယူပါမယ်ရ
ရလာပြီဆိုလို့ရှိရင်တော့ဒီဟာကိုကာလာရင်ထည့်မယ်ကာလာထည့်မယ်ဆိုလို့ရှိရင်တော့ solid face ဆိုတဲ့နေရာလေးမှာ format shape ဒီ format shape လေး box လေးမပေါ်ဘူးဆိုလို့ရှိရင် back ကလေးထောက်ပြီးတော့မှ format shape ဆိုတဲ့နေရာလေးမှာကာလာထည့်လို့ရပါတယ် solid color ဆိုပြီးတော့ရှိရဲကာလာထည့်မယ်ဖမ်းမွင့်ကိုအပေါ်တင်မယ်ဆိုလို့ရှိရင် bring forward နှိပ်ပြလိုက် bring forward တဲ့ကနေပြီးတော့ bring to found ကိုနှိပ်ပြလိုက်ပါအဲ့ဆိုလို့ရှိရင်ပန်းမပုံလေးရလာပြီဒီမှာစာနဲ့ရေးလိုက်မယ်flower ဆိုပြီးရေးပြလိုက်မယ်ရေးပြတော့ချင်းကောင်းအဲကြောင့် flower ပုံစံလေးပါဒီကောင်ကိုတင်ထားကြည့်တယ်ဆိုလို့ရှိရင်တော့ file ကနေပြီးတော့ save ကိုနှိပ်ပြလိုက်ပါflower ဆိုရေးပြလိုက်မယ် save ကိုနှိပ်ပြလိုက်ပါဒါဆိုလို့ဒီလိုပုံစံမျိုး flower ပုံစံလေးဆွဲတတ်မယ်လို့ထင်ပါတယ်ဒီသင်ခန်းစာလေးကိုကြားနေတတ်တယ်ဆိုလို့ရှိရင်တော့ like and subscribe လေးလုပ်ထားပေးပါအောင်နော်ကြည့်ရှုပေးရတဲ့အတွက်လည်းအားလုံးကိုကျေးဇူးတင်ပါတယ်